မင်္ဂလာပါရှင်စပုတ် PDF မြန်မာမှာကြိုဆိုလိုက်ပါရစေ2024ခုနှစ်ဧပြီလ12ရက်နေ့တောက်ကြနေ့အတွက်နောက်ဆုံးရပြည်တွင်းသတင်းများကိုတင်ဆက်ပေးပါရမရှင်တရင်ကောင်းစဉ်ဖားဆောင်မျိုးတို့စစ်ကူလာတဲ့စစ်တပ်စစ်ကြောင်းတစ်ခုလုံးတိုက်ခိုက်ခံရတရင်မူဒုတရင်မူပါဝင်58ဦးအရှင်ဖမ်းပြီးဆော့လော်မျိုးနယ်နဲ့ PGF တက်စကန်နဲ့ပြည်သူစစ်စခန်းကို KIA သိမ်းပိုက်မြောက်လိုင်းကိုဖြုတ်ချရန်ကြံစည်မှုနောက်ဆက်တွဲဒုဗိုလ်ချုပ်ကြီးညူစောကျန်းပုတ်ပါတီဝင်ရဲ့ CEC နဲ့နိုင်ငံသားရေးရာကော်မတီတာဝန်ခံဒုဗိုလ်ချုပ်ကြီးဟောင်းအောင်စိုးတို့ဖမ်းဆီးစစ်ဆေးခံနေရအဆရှိတဲ့သတင်းတွေကိုတင်ဆက်ပေးကြပါမယ်ဦးစားဖားဆောင်မျိုးတို့စစ်ကူလာတဲ့စစ်တပ်စစ်ကြောင်တစ်ခုလုံးတက်ခိုက်ခံရတရင်မှုဒုတရင်မှုပါဝင်58ဦးအရှင်ဖမ်းမိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်ပြင်းနီပြင်းနဲ့ဖားဆောင်မျိုးတို့စစ်ကူလာတဲ့အကြမ်းဖက်စစ်ကြောင်းကိုတိုက်ခိုက်ချေမှုန်းခဲ့ရမှာအကြမ်းဖက်စစ်ကြောင်းတစ်ခုလုံးကိုချေမှုန်းခံရပြီးတရင်မှုဒုတရင်မှုအပါဝင်58ဦးတို့အရှင်ဖမ်းမိခဲ့ကြောင်းကာလာလာတာတာဝန်ရှိသူတို့ကပြောကြားခဲ့ပါတယ်။ဂျမန်နီဧပြီလ17ရက်နေ့နံနက်4နာရီချိန်ခန့်ကပေါ်လကဲမြို့နယ်ဘက်မှဖားဆောင်မျိုးဘက်သို့စစ်ကူပြေးရန်ချီတက်လာတဲ့အင်အားတရာကျော်ပါအကြမ်းဖက်စစ်တပ်ချေလင်းစစ်ကြောင်းကိုပပူရာအနီးမှာကရင်နီတော်လိုင်းရဲတပ်ပေါင်းစုမှတိုက်ခိုက်ချေမှုန်းခဲ့ရမှာတရင်မှုဒုတရင်မှုအပါဝင်စစ်သားအများအပြားအရှင်ဖမ်းမိပြီးစစ်ကြောင်းတစ်ခုလုံးတိုက်ခိုက်ချေမှုန်းလိုက်နိုင်ခြင်းဖြစ်ကြောင်းသိရှိရပါတယ်။မဏိကတနေကိုတိုက်ပွဲဖြစ်တာလက်နက်သိမ်းတာတို့သုံးဘန်းဖမ်းမိတာတို့ကတော့အတိအကျမသိရသေးပါဘူး။ဘောလကဲဘက်ကနေတက်လာတာစစ်ကြောင်းတစ်ခုလုံးကိုတော့ဖမ်းလိုက်ပါပြီ။တရင်မှုရောဒုတရင်မှုရောပဲ58ရောက်သုံးဘန်းတရာရတာကတချို့ရှိပါတယ်။ကျွန်တော်တို့ရဲဘော်တွေစေကုပေးနေတယ်။ကျွန်တော်တို့ဘက်ကရဲဘော်တွေထိခိုက်တင်ရရတာမျိုးတော့လောလောဆယ်မကြမိသေးပါဘူးဆိုပြီးကလလတ်တာမှတာဝန်ရှိသူတို့ကပြပြပါတယ်။အဆိုပါတက်ကိုက်မှုကိုတော့ကရင်နီလူမျိုးပေါင်းစုံပြည်သူ့လူမျိုးရေးတပ်ဦးကလလတ်တာကရင်နီတပ်မတော် KA ကျေပြူတပ်ဖွဲ့ KNSO ကရင်နီအမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDF နဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်ဖွဲ့တို့ပူးပေါင်းကတိုက်ခိုက်ခဲ့ကြောင်းသိရှိရပါတယ်။ဖားဆောင်မြို့ခြေဆိုင်အကြမ်းဖက်စစ်ကောင်စီရဲ့ကလရ134တရင်နဲ့ကလရ13ကတရင်တို့ကိုတော့ KND ပူးပေါင်းတော်လှန်ရေးတပ်ဖွဲ့တို့ကပိတ်ဆို့တိုက်ခိုက်လျက်ရှိရမှာနှစ်လကျော်ကြာမြင့်နေပြီဖြစ်ပြီးအကြမ်းဖက်စစ်တပ်ကအထိနာနေတဲ့အတွက်လေကြောင်းတိုက်ခိုက်မှုများဆက်တိုက်ပြုလုပ်ခဲ့ရမှာမြို့ရဲ့80ရာခိုင်နှုန်းခန့်ဟာမီးလောင်ပျက်စီးခဲ့ရကြောင်းသိရှိရပါတယ်ရှင်။ဆလဘီဆော်လော်မျိုးနယ်ရှိ BGF တက်စခန်နဲ့ပြည်သူစစ်စခန်ကို KIA ကသိမ်းပိုက်လိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကချင်ပြည်နယ်ဆော်လော်မျိုးနယ်ရှိနေကြာဆောင်တပ်ဖွဲ့ BGF 1001ရဲ့တက်စခန်တစ်ခုကိုကချင်လွတ်လပ်ရေးတပ်မတော် KIA ကယနေ့ဧပြီလ12ရက်နေ့တိုက်ခိုက်သိမ်းပိုက်ခဲ့ပြီးယမန်နီကလည်းပြည်သူစစ်တက်စခန်တစ်ခုကိုသိမ်းပိုက်ထားကြောင်းစီးရေးသတင်းရင်းမြစ်ကပြောဆိုပါရယ်။ဆော်လော်မျိုးသွားလန်းမြော်ဇန်ကူနေချာဆောင်တဲ့1001တက်စိတ်စခန်အားဧပြီ12ရက်နေ့လယ်12နာရီမှာ KIA တရင်46တပ်ဖွဲ့မှတိမ့်ပိုက်ရှင်းလင်းခဲ့ရမှာလက်နက်ကြီးများရရှိခဲ့ပြီးဧပြီလ17ရက်နေ့ကလည်းချီပွေမဆော့လော်မြူသွားလမ်းပေါ်ရှိမြော်ကြောင်ပန်ဝါပြည်သူစစ်စခန်ကို KIA တပ်မခွနစ်ကတိမ့်ပိုက်ခဲ့ရလူနဲ့လက်နက်များရရှိခဲ့တယ်လို့စစ်ရေးသတင်းရင်းမြစ်ကအသိပေးထားပါတယ်။အရင်က NDAK အတူတူပဲ2009မှာအသက်50အောက်ကို BGF ဖွဲ့လိုက်ပြီး2012မှာအရိဒေတာကို KIA ဝင်လာတော့အသက်50အထက်တွေကိုပြည်သူစစ်ပြန်ဖွဲ့ခဲ့တာပါ။ယနေ့အထိစကားဆနဲ့ပေါင်းနေတဲ့နှစ်ဖွဲ့ပဲဆိုပြီးစီးရီးတရင်ရင်းမြစ်ကတိမ့်မိုက်ခဲ့တဲ့ပြည်သူစစ်နဲ့ BGF တပ်များရဲ့နောက်ခံအခြေအနေကိုပြောပြပါရစေ။ဥစကုံတရင်ဦးဆောင်တဲ့ NDAK ကချင်ဒီမိုကရေစီတက်မရော်တက်ဟာ1993ခုနှစ်မှာစစ်အစိုးရနဲ့ငြိမ်းချမ်းရေးယူပြီးနေချာဆောင်တက်ဖွဲ့ဖွဲ့စည်းခဲ့ခြင်းဖြစ်ပါတယ်။2012ခုနှစ်ဧပြီလမှာတော့နေချာဆောင်တက်1001တက်ရင်ထနာချုပ်လုတ်ပီကို KIA ကဝင်သိမ်းပြီးပန်ဝါချီပွေဆော့လော်ဒေတာကို KIA ဝင်ရောက်တဆွဲခဲ့ခြင်းဖြစ်ပါတယ်။ကချင်ပြည်နယ်အတွင်းမှာရှိတဲ့ပြည်သူစစ်နဲ့နေချာဆောင်တက်များကိုစစ်ရေးပြစ်မှတ်အဖြစ်သတ်မှတ်ထားခဲ့ကြောင်း KIA ကပြီးခဲ့တဲ့နေဦးရက်ကအသိပေးကြေညာထားတာဖြစ်ပါတယ်။2017ခရဲကမိခင်တက် KIA စီလာပေါင်းဖို့ policy ဖွင့်ပေးထားတာအလုံးမလားလို့အခုတည်းပြစ်မှတ်နေစေပေါ်ဆိုပြီးစီးရီးတရင်ရင်မြစ်ကစစ်ကောင်စီလက်အောက်ခံပြည်သူစစ်နဲ့နေကြာဆောင်တက်များပေါ်ထားရှိတဲ့သဘောထားကိုပြပြပါရစေ။ KIA အနေနဲ့ဝိုင်းမုံမြို့နယ်တွင်းရှိဥရွှေမင်းရဲ့ပြည်သူစစ်တပ်စခန်းများကိုတိုက်ခိုက်သိမ်းပိုက်ခဲ့ပြီးမတ်လ9ရက်စစ်စင်ရေးမှာတော့ဥရွှေမင်းကိုပါတုတ်တရှင်းလင်းခဲ့ပါရစေ။ကချင်နယ်ကြာဆောင်တက်စခန်းသိမ်းပိုက်မှုဖြစ်စဉ်မှာယခုစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းပထမဆုံးအကြိမ်လည်းဖြစ်ပါရရှင်။ဆလဘီမြောက်လိုင်းကိုဖြုတ်ချရန်ကြံစည်မှုနောက်ဆက်တွဲဒုဗိုလ်ချုပ်ကြီးညူစောကျန်းဖို့ပါတီရဲ့စီးစီနဲ့နိုင်ငံသားရေးရာကော်မတီတာဝန်ခံဒုဗိုလ်ချုပ်ကြီးဟောင်းအောင်စိုးတို့ဖန်စီစစ်ဆေးခံနေရတဲ့ဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါမယ်။ဖန်စီခံရသူနှုတ်စလုံးကိုမြေရလွဲသုံးစားမှုနဲ့အာကရိမှုတက်ထားပြီးနေပြည်တော်မှာလုံခြုံရေးများထုတ်မြင့်ထားတယ်လို့သိရပါဗျ။အကြမ်းမဆက်ကောင်းဆောင်မြောက်လိုင်းကိုဖြုတ်ချရန်ကြံစည်မှုနောက်ဆက်တွဲဖြစ်မြောက်လိုင်းရဲ့အကြံပေးဒုဗိုလ်ချုပ်ကြီးညူစောကျန်းဖို့ပါတီရဲ့စီးစီနဲ့နိုင်ငံသားရေးရာကော်မတီတာဝန်ခံဒုဗိုလ်ချုပ်ကြီးဟောင်းအောင်စိုးတို့ကိုစစ်ကောင်စီကဖန်စီစစ်
စ်ဆင်နေကြောင်းသိရှိရပါတယ်။လက်တလောစစ်ကောင်စီရဲ့အာဂရိလိုက်စားမှုကော်မရှင်က၎င်းတို့နှစ်ဦးကိုမြေနဲ့ခြားသောအာဂရိလိုက်စားမှုများဖြင့်အရေးယူရန်လည်းအမှုဖွင့်ထားပြီးလက်ရှိမှာလည်းစစ်ဆေးနေဆဲဖြစ်ကြောင်းလယ်စဲဝင်းကြီးဟောင်းမြင့်လိုင်ကိုဧပြီလ9ရက်နေ့မှာအမှုဖွင့်ဖမ်းဆီးပြီးတဲ့နောက်ဆက်တွဲဖြစ်ဧပြီလ17ရက်ည9:15မိနစ်အချိန်ဒုဗိုလ်ချုပ်ကြီးညိုစောနဲ့ဒုဗိုလ်ချုပ်ကြီးဟောင်းအောင်စိုးတို့ကိုဖမ်းဆီးစစ်ဆေးခြင်းဖြစ်ကြောင်းသိရှိရပါတယ်။နောက်ဆက်တွဲဖမ်းဆီးမှုတွေရှင်းနေမှာရယ်စစ်ဆေးမှုပေါ်မှာမူတည်ပြီးတော့ဖမ်းဆီးမှုတွေရှင်းနေမှာရယ်အခုဖြစ်ပေါ်နေတဲ့ဖမ်းဆီးမှုတွေဟာလည်းလယ်စဲဝင်းကြီးဟောင်းကိုဖမ်းဆီးစစ်ဆေးပြီးတော့ဖြစ်လာတဲ့ဖမ်းဆီးမှုတွေလို့ပြောလို့ရနိုင်ပါတယ်။အခုလည်းသူတို့ဖြေတဲ့ဖြေတွေပေါ်မှာမူတည်ပြီးဘာတွေဆက်ဖြစ်မလဲဆိုတာသိရမယ်။နေပြီးတော့မှာတော့လုံခြုံရေးအတွက်ကိုတင်းကျပ်ထားပါတယ်ဆိုပြီးနေပြီးတော့စစ်ဘက်တရင်ရင်မြက်ကပြောဆိုပါတယ်။ဒုတိယဗိုလ်ချုပ်ကြီးညိုစောဟာမြောက်လိုင်းရဲ့အထူးယုံကြည်ရတဲ့အကြံပေးတူဖြစ်ပြီးဒုတိယဗိုလ်ချုပ်ကြီးဟောင်းအောင်စိုးဟာလည်းမြောက်လိုင်းရဲ့စီမံမှုဖြင့်ကျန်းဖို့ပါတီတို့2022ခုနှစ်အောက်တိုဘာလကုန်မှာအယက်ဝက်လေပြောင်းရွှေ့ခံရသူဖြစ်ပါတယ်။လက်ရှိမှာဖမ်းဆီးခံရသူနှုတ်ဦးစလုံးကတော့မြေယာမြအလွဲသုံးစားမှုအခြားသောအဂတိလိုက်စားမှုဖြင့်အစင်သည့်အမှုတက်ထားပြီးနေပြီးတော့အဆောင်ဆက်လေးကကရေးသုံးယုံချုပ်ရှိအချုပ်ဆောင်မှာဖမ်းဆီးထိန်းသိမ်းထားရဆိုတဲ့သတင်းများလည်းရရှိထားပါတယ်။ဒုတိယဗိုလ်ချုပ်ကြီးဟောင်းအောင်စိုးဟာစစ်တပ်ကတူအပတ်စဉ်26ကျောင်းဆင်းဖြစ်ပြီးတက်မ33တက်မမှုအရှိမြောက်တိုင်းစစ်တနာချုပ်တိုင်းမှုကဆတ်ထမှုတာဝန်များထမ်းဆောင်ခဲ့ကဦးသိန်းစိန်အစိုးရနဲ့ NLD အစိုးရလက်ထက်တို့မှပြည်ထရေးတူဝင်ကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့သူလည်းဖြစ်ပါတယ်။ဒုတိယဗိုလ်ချုပ်ကြီးညူစိုးကတော့စစ်တပ်ကတူအမှတ်စဉ်23ကျောင်းဆင်းဖြစ်ပြီးတာဝန်တိုင်းစစ်တနာချုပ်နဲ့အလဲပိုင်းတိုင်းစစ်တနာချုပ်တို့မှတိုင်းမှုတာဝန်များကိုထမ်းဆောင်ခဲ့ပြီးစစ်ထောက်ချုပ်အဖြစ်2014ခုနှစ်မှ2020ခုနှစ်ဧပြီလအထိတာဝန်ထမ်းဆောင်ခဲ့ကြောင်းမြန်မာစီးပွားရေးကော်ပိုရေးရှင်း MEC ဥက္ကဋ္ဌအဖြစ်တာဝန်ထမ်းဆောင်လျက်ရှိပြီးစစ်တပ်ပိုင်းအင်းဝဘန်ရဲ့ဥက္ကဋ္ဌအဖြစ်လည်းတာဝန်ထမ်းဆောင်နေကစစ်ကောင်းဆောင်ရဲ့အထူးချက်မီပုဂ္ဂိုလ်လည်းဖြစ်ပါရဲ့ရှင်ဆလဘီမြောက်ရီမြို့ကိုစစ်ကူလာနေတဲ့စစ်ကြောင်းများကိုတော်လိုင်းရေးပူပေါင်းတပ်ဖွဲ့များကကြားဖြတ်တိုက်ခိုက်နေပြီးမြောက်ရီဒေသလုံခြုံရေးအတွက်ဆက်လက်လှုပ်ဆောင်နေတဲ့အတွက်ပြည်သူများလုံခြုံရေးတတိဖြစ်နေထိုင်ကြပါရန် KNU ကတိုက်တွန်းလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။ KNB နဲ့မြောက်ရီမြို့ကိုစစ်ကူလာတဲ့အစံပစစ်တပ်စစ်ကြောင်းများကိုတော်လိုင်းရေးပူပေါင်းတပ်ဖွဲ့များကကြားဖြတ်တိုက်ခိုက်နေတာဖြစ်ပြီးမြောက်ရီဒေသလုံခြုံရေးအတွက်ဆက်လက်လှုပ်ဆောင်နေတဲ့အတွက်ပြည်သူများအနေနဲ့လုံခြုံရေးတတိဖြစ်နေထိုင်ကြပါရန် KNU ကယနေ့ဧပြီလ12ရက်နေ့မှာကြေညာချက်တစ်စောင်ထုတ်ပြန်လိုက်ပါရစေ။မြောက်ရီဒေသကိုလက်လို့မဆုံးရှုံးရေးအတွက်အစံပစစ်ကောင်စီကဆေးလွှတ်လိုက်တဲ့စစ်ကိုစစ်ကြောင်းတွေကိုတော်လိုင်းရေးပူပေါင်းတပ်ဖွဲ့များကကြားဖြတ်ပိတ်ဆို့ဖျက်တောက်ဟန်တားမှုများဆိုင်ရာစီးရေးဆောင်ရွက်မှုများလုပ်ဆောင်နေပေမဲ့မြောက်ရီဒေသလုံခြုံရေးအတွက်စစ်ချရတဲ့အနေအထားတစ်ခုအောက်ရောက်ရှိရေးအတွက်ဆက်လက်လုပ်ဆောင်ရမည့်ကိစ္စရပ်များရှိနေသည့်အပေါ်ပြည်သူလူထုအနေဖြင့်လုံခြုံရေးတတိဖြစ်နေထိုင်သွားလာကြပါရန်ထပ်လောင်းတိုက်တွန်းအကြောင်း KNU ဘိုဟိုကပြောဆိုထားပါရယ်မြောက်ရီဒေသကိုလုံခြုံရေးအရစစ်ချရတဲ့အနေအထားအောက်သို့ရောက်ရှိပါက KNU ဟာမြောက်ရီမြို့ကို၎င်းဒေသခံများရဲ့ပူပေါင်းပါဝင်မှုဖြင့်အုပ်ချုပ်ရေးလုပ်ငန်းချမှတ်ခြင်းလူကုန်ကူးမှုတရားမဝင်စီးပွားရေးလုပ်ငန်းများတားမြစ်ပစ္စည်းကုန်သွယ်မှုများပိတ်ပင်တားဆီးမှုများနဲ့မြို့တည်ငြိမ်ရေးတရားဥပဒေစိုးမိုးရေးလုပ်ငန်းများဖော်ဆောင်ခြင်းမရှိမဖြစ်လိုအပ်တဲ့ပြည်သူဝန်ဆောင်မှုများနဲ့ကုန်စည်စီးဆင်းရေးလုပ်ငန်းများကိုစိန်ခေါ်မှုများကြားမှဖြစ်နိုင်တဲ့အနေအထားကအကောင့်တွေဖို့ဆောင်ရွက်ခြင်းတို့ကိုပြုလုပ်သွားမည်ဖြစ်ကြောင်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။ KNU ဟာတိုင်းကောတူလီနယ်စပ်မြေရဲ့နှစ်ဖက်လုံးမှာနေထိုင်တဲ့ပြည်သူလူထုရဲ့ဘေးကင်းလုံခြုံရေးနယ်စပ်တည်ငြိမ်ရေးနဲ့လူသားချင်းစာနာထောက်ထားရေးအဆရှိတဲ့အကူအညီများရရှိရေးဆိုင်ရာကဏ္ဍများအတွက်အထူးလေးထား၍အတက်နိုင်ဆုံးကြိုးပမ်းအားထုတ်လုပ်ဆောင်သွားမည်ဖြစ်ကြောင်းနယ်စပ်ပြတ်ကျော်မှုလုံခြုံတည်ငြိမ်ရေးအတွက်တရားဥပဒေစိုးမိုးရေးတို့ကိုစူးစမ်းဆောင်ရွက်ရမှာဒေတာရင်းဆိုင်ရာအကောင်းမှုဆုံးလုပ်ထုတ်လုပ်နည်းများနဲ့လာရောညီထွေတဲ့ဥပဒေစီမင်းစီကံများ Cruise Space နဲ့အညီဆောင်ရွက်နိုင်ရဲ့နေဆက်ပြတ်ကျော်မှုဆိုင်ရာကဏ္ဍအသီးသီး Cross Border Activities အတွက်လိုအပ်တဲ့ပြင်ဆင်မှုများနဲ့စီစဉ်မှုများပြုလုပ်နေကြောင်းသိရှိရပါတယ်။ KNU ဟာနေဆက်အခြေစိုက်ကရင်ဖွဲ့စည်းများပါဝင်နေဆက်မြေရဲ့နှစ်ဖက်လုံးမှာနေထိုင်နေတဲ့ပြည်သူလူထုရဲ့ငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိုပြန်လည်တည်ဆောက်နိုင်ရေးအတွက်တိုင်းနိုင်ငံအစိုးရနဲ့နေဆက်အခြေစိုက်ကရင်ဖွဲ့စည်းများအပါအဝင်ပြည်ရင်းပြည်ပမဟာမိတ်ဖွဲ့စည်းများတက်ဆိုင်သူများအလုံးနဲ့ချိတ်ဆက်ပြီးအနှစ်သာရရရှိတဲ့ပူပေါင်းဆောင်ရွက်မှုများပြုလုပ်နိုင်ရေးကြိုးစားလျက်ရှိကြောင်းသိရှိရပါတယ်။ဆရာနာရှင်စနစ်အပါအဝင်မိသည့်အာဏာရှင်စနစ်ကိုမဆိုဖယ်ရှားပြီးစုံလင်ကွဲပြားမှုများကိုလေးထားတဲ့အလုံးပါဝင်နိုင်တဲ့အရတဦးဆောင်တဲ့ Federal Democracy နိုင်ငံတဲ့ထူထောင်ရေးအတွက်အသက်သွေးချွေးနဲ့ပွားများကိုယင်းဒီပိဆက်ခဲကြတဲ့တိုက်ပေါ်တိုက်ပတ်တော်လိုင်းရေးပုံများအားလုံးကိုလေးစားဂုဏ်ပြုမှတ်တမ်းတင်အပ်ပြီး KNU အနေဖြင့်တိုင်းရင်းသားတော်လိုင်းရေးဖွဲ့စည်းများဒီမိုကရေစီမဟာမိတ်ဖွဲ့များနဲ့အတူတကွာဆက်လက်တိုက်ပွဲဝင်နေမည်ဖြစ်ကကတူလေပြည်သူများနဲ့မြန်မာပြည်သူလူထုတရက်လုံးကလည်းမဆုံးမနဲ့ဆက်လက်ပါဝင်ကတိုက်ပွဲဝင်ကြပါရန်တိုက်တွန်းထားပါရယ်။ကရင်မျိုးသားစီယုတ် KNU ဦးဆောင်တဲ့ကရင်မျိုးသားလူမျိုးရေးတပ်မတော် KNL ကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့ KNDU နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ POF များပါဝင်တဲ့တော်လိုင်းရေးတပ်ဖွဲ့များဟာ2024ဧပြီလ5ရက်နေ့မှာစစ်ကောင်စီရဲ့အရှိတောင်တိုင်းစစ်ဌာနချုပ်လောက်ကန်တင်ငန်းညီနောင်စစ်ဗျူဟာအခြေချစကန်ကို၎င်းဧပြီလ17ရက်နေ့မှာမြောက်ရီမျိုးမှာတဆွဲထားတဲ့ချင်းမြန်တရင်နှစ်ကုန်၅ကုတော်၎င်းဝင်ရောက်တိုက်ခိုက်သိမ်းပိုက်ရှင်းလင်းပြီးဖြစ်ပါရယ်။သို့သော၎င်းခမရ295တပ်ဖွဲ့ဝင်ချုပ်ဟာထိုင်းမြန်မာချစ်ကြည်ဒရာမှာအမှတ်နှစ်အနီးတစ်ပိုက်မှာတက်ဆွဲပြီးကိုလိုလီရဲ့ရှိချောင်းသိရှိရပါတယ်ရှင်။ဒီကနေ့2024ခုနှစ်ဧပြီလ12ရက်နေ့အတွက်နောက်ဆုံးရပြည်တွင်းသတင်းများကို Support PDF မြန်မာမှတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျွန်မကတော့တင်ဆက်သူနော်ရီမွေးဖြစ်ပါတယ်ရှင်။